ပါနောက်ထပ်တင်ဆက်ပေးမှာကတော့ရန်ကုန်တိုင်းဒေသကြီးမှာဆွန်လအတွင်းလူတက်မှု15မှုအပါဝင်အမှုကြီး38မှုဖြစ်ပွားခဲ့တဲ့အကြောင်းအရာကိုတင်ဆက်ပေးခြင်းပါတယ်ရန်ကုန်တိုင်းဒေသကြီးမှာဆွန်လအတွင်းမှာလူတက်မှုပေါင်း15မှုအပါဝင်အမှုကြီး38မှုထိဖြစ်ပွားခဲ့တယ်လို့တိုင်းဒေသကြီးရဲတပ်ဖွဲ့ကထုတ်ပြန်တဲ့စီးရင်တွေအရသိထားရပါတယ်ဇွန်လအတွင်းမှာတော့အမှုကြီး10မျိုးအနက်လူသက်မှု15မှုနဲ့လူရက်မှု4မှုမတိမ်းမှု19မှုဒီအမှုအမျိုးအစား3မျိုးဖြစ်ပွားခဲ့ပြီးတော့တခြားအမှုကြီးအနေနဲ့ဆိုရင်တော့9မျိုးကတော့မဖြစ်ပွားခဲ့ဘူးလို့လည်းစီးရင်တွေအရာသိထားရပါတယ်ဟုတ်ပါတယ်ဒါမှဆိုရင်လည်းဒါပြီးခဲ့တဲ့ပေါ့နော်မေလနဲ့နှိုင်းရှင်မယ်ဆိုရင်လူသက်မှုက9မှုတိုးလာခဲ့ပြီးတော့မရိမှုက9မှုရောကျခဲ့တာကြောင့်ပဲအမှုကြီးစုစုပေါင်းကတော့38မှုပေါ့နော်ဒါအတိုးချော့မရှိခဲ့တဲ့အခြေအနေရှိရဆိုတဲ့သိရပါတယ်တခြားအမှုတွေဖြစ်တဲ့ခိုးမှုအမျိုးမျိုးရင်နာကျင်စေမှုရိုးရိုးနာကျင်စေမှုတွေနဲ့ကြံတော့ဒါတခြားအမှုတွေပေါ့နော်ကြံတဲ့တခြားအမှုတွေအပါအဝင်အခြားအမှုကြီးစုစုပေါင်း1352တမှုဖြစ်ပွားခဲ့ပြီးတော့ပြီးခဲ့တဲ့မေလထက်ဆိုရင်တော့အမှုပေါင်း60ကျော်ရောကြခဲ့တာလည်းဖြစ်ပါတယ်ရှင့်ဟုတ်ပါတယ်ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့အနေနဲ့ကလည်းကျွတင်ကာကွယ်ဖမ်းဆီးမှုတွေဖြစ်တဲ့လက်နက်ပုံလောင်ကစားပြည်တန်းစာကျစ် 54 ရင်မျိုးရဲအပ်ခြေချုပ်မူရစေးဝါစင်စာမဲ့ဗီဒီယိုအစရှိတဲ့အမှုတွေကိုတော့ဇွန်လအတွင်းမှာအမှုပေါင်း2400ကျော်အထိဖမ်းဆီးထားနိုင်ခဲ့ပြီးပြီးခဲ့တဲ့လကထက်အမှုပေါင်း340ကျော်တိုးပြီးဖမ်းဆီးနိုင်ခဲ့တယ်လို့လည်းသိရပါဗျ။ဟုတ်ကဲ့ပါဒါကတော့ရန်ကုန်တိုင်းအတွင်းမှာပြီးခဲ့တဲ့ဇွန်လအတွင်းလူသက်မှု15မှုအပါအဝင်အမှုကြီး38မှုဖြစ်ပွားခဲ့တဲ့အခြေအနေတွေကိုဒီကနေ့ပြည်တွင်းပေါ့နော်ဒါနောက်ဆုံးပြည်တွင်းသတင်းအကြောင်းအရာအနေနဲ့